မကြာခင်မှာအာဆီယံရဲ့အလှည့်ကျဥက္ကဋ္ဌတာဝန်ယူလို့မဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ဟာအာနာတိန်စစ်ကောင်စီရဲ့နိုင်ငံရေးဝန်ကြီးဦးဝနာမော်လင်ကိုတည်ဝင်ဖိတ်ကြားမှုတွေလုပ်ထားတာရှိပါတယ်။အဲ့ဒီကိစ္စကအာဆီယံရဲ့နိုင်ငံပေါ်မှာသဘောထားတွေဘယ်လိုပြောင်းလဲလာနိုင်တယ်လဲဆိုတဲ့အကိစ္စနဲ့ပတ်သက်ပြီးတော့အမျိုးသားညွညွရေးအစိုးရကခန့်ထားတဲ့အာဆီယံဆိုင်ရာတန်မကြီးဦးဘူလာတင်နဲ့မေးမြန်းတော့မှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာမင်္ဂလာပါခင်ဗျာပထမဦးဆုံးဆောင်းရကျွန်တော်ပြောခဲ့သလိုကမ္ဘောဒီးယားဝန်ကြီးချုပ်ကအာနာတိန်စစ်ကောင်းဆောင်ရဲ့ခန့်ထားတဲ့နိုင်ငံရေးဝန်ကြီးကိုတရားဝင်ဖိတ်ကြားမှုလုပ်တာဒီအာဆီယံကနေပြီးတော့စစ်ကောင်စီကိုဒီအတိအမှတ်ပြုတ်သွားရောက်တဲ့သဘောမျိုးတက်ရောက်ပါသလားဆရာအဲ့ဒါကတော့လက်ရှိအာဆီယံရည်ကြည်ချက်ဖြစ်တဲ့ဒီပိုချုပ်မူကြီးမင်းအွန်လိုင်းကိုသူတို့အာဆီယံနိုင်ငံထိပ်တီးခေါင်းဆောင်များအဆင့်အစည်းအဝေးမှာတက်ရောက်ပိုင်ခွင့်မပေးဘူးဆိုတော့ဆုံးဖြတ်ချက်ကိုတော့တစုံတရာတော်ဝိုက်ပြီးတော့ထိခိုက်စေပါတယ်။ဒါကြောင့်လဲဆိုတော့ဒီနိုင်ငံရေးဝန်ကြီးဆိုတာဟာ political appointee လို့ကျွန်တော်တို့အင်္ဂလိပ်လိုပြောမယ်နိုင်ငံရေးအရာခန့်အပ်ထားတဲ့ position ဖြစ်ပါတယ်။နိုင်ငံရေးအရာစစ်ကောင်စီကိုရှေ့တော်အာဆီယံနိုင်ငံများအသင်းအနေနဲ့ခွင့်မပြုဘူးတရားအစည်းအဝေးထိပ်သီးအစည်းအဝေးတရားခွင့်မပြုဘူးဆိုတော့ဆုံးဖြတ်ချက်ဟာလက်ရှိအာဆီယံနိုင်ငံများရဲ့အာဆီယံအသင်းရဲ့ရည်တည်ချက်ဖြစ်ပါတယ်။အဲ့ဒါကိုအခုအလဲကျဥက္ကဋ္ဌဖြစ်လာမဲ့ကမ္ဘောဒီးယားနိုင်ငံကဝန်ကြီးချုပ်အနေနဲ့အခုလိုနိုင်ငံခြားဝန်ကြီးတယောက်ကိုခိတ်ခေါ်တယ်ဆိုတော့ဟာလက်ရှိအာဆီယံရဲ့ရည်တည်ချက်များဟာခိုင်မာမှုမရှိဘူး။ဒါဟာဖြင့်အာဆီယံဟာpolicy consistency လို့ပြောတဲ့ကိုကိုယ်တိုင်ချက်မှတ်ထားတဲ့အဲယက်တီချက်သဘောထားတွေ policy တွေကိုအဲတယောက်လာတစ်မျိုးပြောင်းလဲတတ်တဲ့သဘောရှိတယ်ဆိုတာကိုထုတ်ဖော်ပြသလိုက်တာဖြစ်တဲ့အတွက်ဒါဟာဖြင့်အာဆီယံအနေနဲ့ကိုယ်ကုန်တိတ်ခါကိုစဉ်းစားပြီးတော့ပြန်ပြီးတော့သုံးသပ်တဲ့နဲ့ကိစ္စလို့ကျွန်တော်ကတော့မြင်ပါတယ်ခင်ဗျဟုတ်ကဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ရဲ့ပြောဆိုချက်ထက်မှဆိုရဲသူနိုင်ငံကိုအာနာသိန်းစစ်ကောင်းဆောင်ရဲ့နိုင်ငံရေးဝန်ကြီးကိုဖိတ်တယ်လို့ပဲမြန်မာနိုင်ငံကိုလည်းသူလည်းလာမယ်ဆိုတဲ့အကြောင်းတွေကိုသူပြောဆိုခဲ့တာရှိအဲ့တော့လက်ကျဥက္ကဋ္ဌအတက်လည်းဖြစ်လာတော့မယ်ဒီလိုအချိန်မှာကျွန်တော်တို့အာဆီယံနဲ့ပတ်သက်ပြီးတော့အထူးကိုယ်စားလှယ်ကိုလည်းခံတော့မယ်အချိန်ဒီလိုအချိန်မျိုးမှာသူကခုလိုမျိုးလှုပ်ဆောင်ချက်တွေဒီသူလက်ကျတာဝန်ယူတဲ့အခါမှာအာဆီယံကချမှတ်ထားတဲ့သဘောထားတွေကိုပြောင်းလဲပြစ်သွားနိုင်တဲ့အနေအထားမျိုးကိုတက်ရောက်သွားနိုင်ပါလားဆရာတကယ်တော့အဲ့ဒီလိုဆောင်ရွက်ခဲ့မယ်ဆိုရင်တော့လက်ရှိအာဆီယံရဲ့ရည်တည်ချက်ဖြစ်တဲ့ဗိုလ်ချုပ်မူကြီးမင်းအွန်လိုင်းကိုအာဆီယံထိပ်သီးခေါင်းဆောင်အဆင့်မှာအတိအမှတ်ပြုမှုသူတို့နဲ့တန်းတူရည်တူတစ်စပွဲထဲမှာထိုင်ပြီးတော့ဆွေးနွေးပြောဆိုပိုင်ခွင့်မပေးဘူးဆိုတဲ့ရည်တည်ချက်ကိုဒါပယ်ဖြစ်လိုက်ရကြပါအဲ့ဒါကြောင့်မို့ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ပဲဖြစ်စေဒေတာတွေမှာတခြားတိုင်းပြည်များမှာပြဿနာပေါ်လာရင်ပဲဖြစ်စေအဲ့လိုအာဆီယံခေါင်းဆောင်မှုဟာဘလောက်ထိယုံကြည်လက်ခံနိုင်လောက်တဲ့ပြောထားတဲ့ဂရုတွေပေးထားတဲ့ဂရုတွေကိုတည်တဲ့ခေါင်းဆောင်မှုမျိုးဟုတ်မဟုတ်ဆိုတဲ့ဟာအင်တာမအရေးကြီးတဲ့ကိစ္စဖြစ်ပါတယ်။အဲ့ဒီလိုမြန်မာနိုင်ငံကိုကိုကိုတိုင်သွားရောက်မယ်ဆိုတဲ့ကိစ္စဟာတကယ်တမ်းလက်ရှိအာဆီယံရဲ့ policy လို့ပြောလို့ရတဲ့ကျွန်တော်တို့ consensus 5 point consensus ပါနော်ဘုံသဘောတူညီချက်၅ရပ်ကိုပြောင်ပြောင်တင်းတင်းချိုးဖောက်လိုက်ရတယ်ကြာ။ဒါကြောင့်လဲဆိုတော့ဘုံသဘောတူညီချက်ရဆိုလို့ရှိရင်ဒီအလဲကျဥက္ကဋ္ဌခန့်အပ်မဲ့သူကိုယ်စားလေကဒါလေမြန်မာနိုင်ငံကိုသွားပြီးတော့သူ 5 point consensus မှာဖော်ပြထားတဲ့တာဝန်လုပ်ငန်းတွေကိုဆောင်ရွက်ကြရမှာဆောင်ရွက်ရမှာဖြစ်ပါတယ်။အဲ့ဒါကိုအရင်ကစစ်အုပ်စုကနေပြီးတော့ညှင်းပယ်ထားပါတယ်။ပူးပေါင်းဆောင်ရွက်မှုလုံးဝမလုပ်ခဲ့ပါဘူး။ပထမအာဆီယံ 5.5 ချက်မှာပါတဲ့ကျွန်တော်အကြံဖက်မှုတွေအဲကျွန်တော်တို့ဒီအကြံဖက်ဖိနှိပ်ငြိမ်းချမ်းမှုတွေရပ်တန့်မှာဆိုတဲ့ကိစ္စကိုလည်းပဲလုံးဝရပ်တန့်မှုမရှိတဲ့ဖြင့်အခုဆိုလို့ရှိရင်မြန်မာနိုင်ငံအတွက်မှာဒီအပြစ်မဲ့ပြည်သူလူထုတွေရဲ့ကြေးရွာတွေအိုးအိမ်တွေမြို့နယ်မြို့တွေရွာတွေကိုမိတင်ချို့တာတို့လက်လက်ကြီးနဲ့ပြစ်နေတာတို့အဆရှိတဲ့စစ်ရေးအရာခြေမုံတိုက်ခိုက်မှုတွေလုပ်နေတယ်အမျိုးသမီးနဲ့ကလေးတငယ်တွေရဲ့လုံခြုံရေးနဲ့ကာကွယ်ရေးကိစ္စတွေပါအင်မတန်မှစိုးရိမ်ရတဲ့အနေအထားမျိုးမှာရောက်နေတယ်။အဲကျွန်တော်တို့အမျိုးသမီးတွေဆိုလို့ရှိရင်ဒီလိန်သဘောအရစော်ကားခံရမှုတွေအထိပါပြင်းပြင်းထန်ထန်ဖြစ်နေတယ်ဆိုတဲ့ကိစ္စတွေဟာဒါအာဆီယံ
ဖွဲ့ရဲ့ဆုံးဖြတ်ချက်ယက်တီချက်သဘောထားတွေကိုဖွဲ့ဝင်နိုင်ငံတစ်ခုရဲ့အခုကိုကိုစားပြုခြင်းနဲ့စေအုပ်စုကပြောင်ပြောင်တင်းတင်းချိုးဖောက်စိန်ခေါ်နေတာဖြစ်ပါတယ်။အဲ့လိုကိစ္စအနေအထားမျိုးမှာဒီဥက္ကဋ္ဌအသစ်ဖြစ်လာမဲ့ကမ္ဘောဒီးယားရဲ့ဝန်ကြီးချုပ်ကနေပြီးတော့အဲ့ဒီ 5-point consensus ကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတဲ့စေအုပ်စုစီကိုကိုယ်ကိုယ်တိုင်ကတွားပြီးတော့တွေ့မယ်ဆိုတာကတော့အာဆီယံရဲ့လက်ရှိယက်တီချက်အားလုံးကိုကြောင်ဆန်အောင်ကြောင်မြန်လှန်လိုက်တဲ့သဘောမျိုးသိရပါလိမ့်မယ်။ဒါကြောင့်မို့ကျွန်တော်တို့ကတော့ဒီရှေ့တောင်အာရှနိုင်ငံများအသင်းရဲ့အလေးကျဥက္ကဋ္ဌဖြစ်လာမဲ့ကမ္ဘောဒီးယားနိုင်ငံရဲ့ဝန်ကြီးချုပ်မစ္စတာဟွန်ဆန်အနေနဲ့ကိုယ်ကိုယ်တိုင်အဲ့ဒီလိုတွားရောက်မယ်ကိစ္စကိုလေးနက်ဆုံးပြန်လည်စဉ်းစားသုံးသပ်ဖို့တိုက်တွန်းပြောဆိုချင်ပါတယ်။ Okay အဲ့တော့အခုချိန်ထိတော့တခြားအာဆီယံအဖွဲ့ဝင်တွေကတော့ဒီကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့အခုလိုမျိုးပြောဆိုချက်နဲ့ပတ်သက်ပြီးတုံ့ပြန်တာမရှိသေးဘူး။တကယ်လို့အခုလိုမျိုးပြောဆိုမှုဆောင်ရွက်ချက်တည်တခြားအာဆီယံအဖွဲ့ဝင်နိုင်ငံတွေကြားမှာအခြေအလေပြောဆိုဆွေးနွေးရမယ့်ကိစ္စဖြစ်လာနိုင်ပါသလားဆရာ။အာဆီယံရဲ့အခြေခံ policy ဟာ consensus policy ဖြစ်ပါတယ်။အဖွဲ့ဝင်နိုင်ငံ10နိုင်ငံရှိတဲ့အနေမှာအခုဆိုရင်တော့ထားပါတော့မြန်မာနိုင်ငံကိုအဖွဲ့ဝင်နိုင်ငံအဖြစ်သတ်မှတ်ပေမဲ့လို့ဒီအဖွဲ့ဝင်နိုင်ငံတရက်ကိုဘယ်သူကကိုစားပြုတင်တယ်လဲဆိုတဲ့ကိစ္စကိုအာဆီယံကအခုချိန်မှာတိတိကျကျအဆုံးဖြတ်သေးတဲ့သဘောဖြစ်ပါလက်ရှိစစ်ကောင်စီရဲ့ခေါင်းဆောင်ကိုလည်းမဖိတ်ကြားဘူးဆိုတဲ့အခါမှာအာဆီယံရဲ့လက်ရှိ policy ဟာဒီ 5-point consensus နဲ့အရင်အစည်းအဝေးတွေကအထူးအစည်းအဝေးတွေကချမှတ်ထားတဲ့အတိုင်းသာဖြစ်ရမှာဖြစ်ပါတယ်။အဲလိုအချိန်ခါမျိုးမှာဒီမူလအခြေခံမူဝါဒဖြစ်တဲ့အလုံးသဘောတူညီမှသာလဲဆောင်ရွက်ရမယ်ဆိုတဲ့ကိစ္စမှာအခုလိုအလေးချဥက္ကဋ္ဌကပြောဆိုလိုက်တာဟာကိုယ်တူတည်းရဲ့ဖြစ်ချင်းတဲ့ဆန္ဒသဘောထားကိုပြောဆိုတယ်လို့ပဲကျွန်တော်တို့ယူဆလို့ယူဆလို့ရပါတယ်။သို့တော်လည်းပဲတကယ်တမ်းပြောရမယ်ဆိုရင်တော့ဒါကိုဘယ်သူကမှကန့်ကွက်မှုမရှိဘူးဆိုကြလို့ရှိရင်ဒါဟာ consensus သဘောတူညီချက်အလုံးရဲ့ဘုံသဘောတူညီချက်လည်းဖြစ်သွားနိုင်တဲ့အတွက်ဒီကိစ္စတွေနဲ့ပတ်သက်လို့ရှိရင်တော့ဂျန်နစ်အာဆီယံအဖွဲ့ဝင်နိုင်ငံများကချင်းချင်းလင်းလင်းပြက်ပြက်သားသားကြုံပြန်တဲ့နဲ့ပြောဆိုတဲ့နဲ့လို့ယူဆပါတယ်။ဟုတ်ကဲ့ပါဆရာအခုလိုမျိုးအင်တာဗျူးဖြေကြားပေးတဲ့အတွက်ကြောင့်လို့ဆရာကိုကျွန်တော်ဒီဗီသတင်းဌာနကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ကိုယ်တိုင်လည်းဒီဗီဗီကိုကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့အမြင်သဘောထားတွေကိုယ်တိုင်ပြည်ပေါ်မှာဖြစ်စေခြင်းတဲ့ကိစ္စတွေကိုဒီဗီဗီကနေသင်ပြောခွင့်ရတဲ့အတွက်အများကြီးပဲကျေးဇူးတင်ပါတယ်။